အားလုံးပဲမင်္ဂလာပါ Great Myanmar YouTube Channel နဲ့ပြန်လည်ကြိုဆိုပါရစေအခုကျွန်တော်တို့ဒီမှာဟိုစားနေတဲ့ pizza ပေါ့နော် Missouri နဲ့စိတ်ဝင်စားရင်တော့ကျွန်တော်ဗီဒီယိုကိုအစားနဲ့အဆုံးထိကြည့်ပေးပါကျွန်တော်ဒီမှာဂျုံမိုးအမျိုးအစားစားပေးကျွန်တော်ပြောပြထားပါတယ်ကျွန်တော် YouTube ကိုလည်း subscribe လေးနေပေးကြပါအောင်အားလုံးပဲကြည့်တင်ပါတယ်ဂျုံမိုးက350 gram ပါနော်ဟိုကျွန်တော်သုံးတာဇစ်ကကျတော့4 gram ပါစားကကျတော့2 gram ပါတကြားကတော့ gram 20ပြီးရင်ကျွန်တော်ရီကတော့တစ်ခွက်ပေါ့နော်ဒီရီကရီနွေးပါနော်ရီအပူလည်းမဟုတ်ဘူးအေးလည်းမဟုတ်နွေးလေးပေါ့နော်ရီပုတ်ပုတ်ဆူနေတဲ့ဟာထဲနဲ့အေးပြန်ခံထားတာပေါ့နော်ကျွန်တော်ပထမဆုံးလို့ရမှာရီနွေးနဲ့ဇစ်နဲ့အရင်ဖြော်ရမယ်ဖြော်ပြီးရင်ကျွန်တော်9မိနစ်လောက်စိမ်ထားရမှာပေါ့နော်ဒီတိုင်းလေးပြီးရတဲ့ကျွန်တော်တို့တကြားနဲ့စားရီရောလို့ရပါပြီစားရီအကုန်လုံးထည့်ပြီးပြီဆိုရင်ကျွန်တော်ဂျုံမှုစထည့်လို့ရပြီနော်ဂျုံမှုကတော့မစ်စရိုတဘောစကာနဲ့စစ်ချင်းနဲ့ဒီတိုင်းပဲထည့်လို့ရပါတယ်ကျွန်တော်တော့စစ်ပီတာပေါ့နော်စစ်ပီတာလောက်ထားတာကျွန်တော်ရောင်းမလေးနဲ့မှုပြီးမှပထမအဆုံးနေနဲ့ကျွန်တော်ရောင်းမနဲ့မှုပြီးပြီဆိုတော့လက်နဲ့စနယ်လို့ရပါပြီလက်နဲ့နေပြီးကျွန်တော်အဲ့ဒီပကံထဲမှာကတ်နေတဲ့ဟာတွေထီပေါ့နော်အထဲမှာပကံထဲမှာပဲနေလိုက်ပါပကံထဲကအကုန်လုံးပါလာပြီးဆိုမှအပေါ်စပွဲပေါ်မှာနေစနေလိုက်ပေါ့နော်နည်းနည်းပြောလာမှစနေလိုက်ပေါ့စပွဲပေါ်မှာစပွဲမှာနေတဲ့ခါကြံဂျုံမှုခံပေးပါဘာလို့ဆိုတော့ဂျုံမှုကစပွဲပေါ်မှာမကတ်တော့မှထိန်ပေးတာပေါ့နော်အဲကြောင့်ဂျုံမှုလည်းတခြားဂျုံမှုတွေမသုံးပါနဲ့ကိုသုံးတဲ့အခုဂျုံမှုအမျိုးအစားကိုလို့တဲ့ဂျုံမှုမျိုးစားပဲเนาะအတူတူပဲသုံးရမှာပါတခြားဂျုံမှုနဲ့ရောလို့မရပါဘူးပြီးကျွန်တော်ဒီကောင်နေတာတော့15မိနစ်နဲ့7မိနစ်ကြာမှရှိရပါတော့အခုကျွန်တော်ကြည့်ကျွန်တော်လေးနူးညံ့နေပြီပေါ့နော်အဲ့လောက်ဆိုကျွန်တော်တင်ထားလို့ရပြီပေါ့နော်တင်ထားလို့ရတယ်ဆိုကျွန်တော်တနိုင်လောက်ပေါ့နော်ဒီတိုင်းထားပြီးမှတက်လာမှာပေါ့နော်2ဆလောက်ကျွန်တော်ခုနတန်လုံစီထဲတာပေါ့နော်သူကအဲ့မှာတန်လုံစီထဲတာဆိုတာပေါမဟုတ်တက်လာတဲ့ခါမဟုတ်တက်လာတဲ့ခါကြံမကတ်အောင်ပေါ့နော်အသားတွေမကတ်အောင်လို့ထိန်းထားပေးတာပေါ့နော်ပြီးရင်ကျွန်တော်ပလတ်စတစ်လေးနဲ့ဖြစ်ဖြစ်နော်ဖုံးလေးတစ်ခုခုနဲ့ပေါ့နော်လေလွန်အောင်ထားပေးလိုက်ပါကျွန်တော်အဲ့ကြားထဲမှာစက်သွန်ဖြူပေါ့နော်ဒဲဦးနဲ့ကြော်ချင်လားမစ်စရီတဘောနော်ကျွန်တော်တော့မိဖို့ထဲမှာ9မိနစ်လောက်ထားလိုက်တာပေါ့နော်အပြင်နိုတော်လေးစင်ရမှာနိုစင်ရမှာကျွန်တော်အခု2နာရီလောက်ထားလိုက်တော့ပေါ့နော်အခုအများကြီးဖြစ်လာတယ်ပေါ့နော်အခုပြီးရင်နည်းနည်းပြန်နေပြီးလိုက်ပေါ့နော်ကျွန်တော်အဲ့ဒီနေပြနဲ့ကိုလိုချင်တာပေါ့နော်ကိုဖီဇာလုံးမဲ့ဆိုတော့နော်ဖီဇာလုံးမဲ့ပုံစံလေးပေါ့နော်ပြလေးပေါ့အခုကျွန်တော်အခုလောက်တာနှစ်ပွဲစာဆိုတော့ပေါ့နော်အလဲအနေဖြတ်လိုက်မှာပေါ့နော်တခုကကြတော့ကျွန်တော်နောက်ရက်ဒီမှာပြန်တုံးဖို့ပေါ့နော်ကျွန်တော်ရီခဲတတထဲမှာထည့်ထားမှာပါရီခဲတတမှာလည်းအရွက်ထားတဲ့နေရာမှာထားလို့မရဘူးပေါ့နော်အရွက်ထားတဲ့နေရာမှာထားရဲဆို2ရက်3ရက်လောက်ပဲထားလို့ရမယ်အသားထားတဲ့နေရာမှာခဲနေတဲ့နေရာမှာထားရင်တော့လနဲ့ချီပြီးမှထားလို့ရပါတယ်3-4လ5-4လတော့ AC ရပါတယ်အခုကျွန်တော်ပေါင်မို့ပီဇာပုံစံလုပ်တော့နော်ပြားလုပ်တော့မှာတစ်တားလေးနဲ့ကျွန်တော်လှိမ့်လိုက်တော့ဗောနော်ဒီကောင်တော့လွယ်ပါတယ်လုပ်ရတာဗောနော်အဓိကခက်တာကကျွန်တော်သူ့ရဲ့နီးစနစ်မှန်လုပ်ဖို့ပေါ့နော်အဲ့ဒီရောဖြစ်စီရောတဲ့ဟာတွေနီးစနစ်မှန်မှုဆိုရင်အဆင်မပြေဘူးပေါ့နော်
ပြီးရင်ကျွန်တော်တို့ခုနချစ်သွန်ဖြူကိုပေါ့နော်ကျွန်တော်လို့ချက်တာမိတ်သွားတော့ဗောမိတ်သွားတာ10မိနစ်လောက်ဖြစ်သွားအဲ့မှာနည်းနည်းလေးတူးတောင်တူးသွားတယ်ဆိုတော့နော်အလုံးကျွန်းဖြစ်သွားတာဗောနော်အဲ့ဒါနိုးလေးဆင်းရမှာဗောနော်နိုးလေးဆင်းပြီးရင်ကျွန်တော်တို့အဲ့ဒီဖီဇာပုံမှာပြန်တုတ်လင်းပေးရမှာဗောနော်ခုနကြော်တဲ့စီကလည်းပြန်သုံးရမှာဗောနော်အဲ့ဒီစီကကျွန်တော်တို့ဖီဇာရဲ့အသားမှာပေါ့နော်အဲ့လိုပပလေးနဲ့လင်းပေးရတာပေါ့နော်အဲ့မှာဖီဇာကလည်းအနံ့လည်းမွေးမယ်အသားလည်းလှမယ်အရတာလည်းပူကောင်းမယ်ပေါ့နော်အဲ့လိုမျိုးပါအဲ့ဒါချစ်တုံဖြူပေါ့နော်ခုနကနိုးလေးစင်းနေဟာပေါ့နော်ပြီးရင်ကျွန်တော်တို့အပေါ်မှာ cheese ပေါ့နော်ဒိန်ခဲပေါ့နော်ဒိန်ခဲတော့မျိုးရှိတာပေါ့နော်ကိုကြိုက်နေတဲ့ရတုံးလို့ရပါတယ်ကျွန်တော်လည်းကျွန်တော်ကြိုက်နေတဲ့ရကျွန်တော်ဘေးနားမှာရှိတဲ့ဟာတွေပဲတုံးလိုက်တာပေါ့နော် tasty လေးရပါတယ်ပြီးရင် oven ထဲမှာထည့်လိုက်မယ်အပူချိန်တော့အမြင့်ဆုံးမှာထားရတာပေါ့နော်အခုထည့်ပြန်အခုရပြီပေါ့နော်စတာပါအဲ့ဒါမဟုတ်ပါဘူး15မိနစ်လောက်ကြာပါတယ်ကျွန်တော်กินတာပေါ့နော်ပြီးရင်ကျွန်တော်အလဲနေဖြတ်လိုက်မယ်ဖြတ်ပြီးဟိုဘက် cross ပေါ်နာဖြတ်လိုက်တယ်ပေါ့နော်အဲ့လိုပီဇာသူ့ရဲ့ဖြတ်ပုံဖြတ်နည်းအဲ့လိုပဲဖြတ်ရတာလေနော်အခုဆိုတော့စားဖို့အစင်တင်ဖြစ်ပြီပေါ့နော်ဘယ်မှာစားကြပါဦးဒီမှာ It's hot. It's very hot. It is hot. But ကျွန်တော်မရဲ့တားလို့ပါနော်စားလို့တော့ရမ်းကောင်းတာအဲ့ဆိုင်ဟာနဲ့မတူတာတခုကတော့ရှိရယ်သူပြင်ပိုင်းပေါ့နော်သူပြင်ပိုင်းကပီဇာမှန်အမှန်ဆိုရင်နော်သူကျွတ်လေးဖြစ်ရမှာဒီပြင်မှာလေကော့ရွတ်လေးဖြစ်ရမှာအဲ့မှာပီဇာစားလို့ပိုကောင်းတာပေါ့နော်ဒီအခုကကျွန်တော်ကနီးနဲ့ဆိုင်တာပေါ့နော်ဒီမြူဖူနဲ့ဆိုင်တာမြူဖူကကျွန်တော်မြူဖူကဒီလိုမျိုးပြင်ကောင်းချက်လို့မရဘူးနော်အားကြောင့်ဖြစ်ကြောင့်အဲ့ဒီအခုကျွန်တော်တောင်းတဲ့ဒီဂျုံမိုးပါနော်ဟိုဟာတုံရနှလုံးဂျုံမိုးပေါ့နော် What are you making after this? Name it tempura. You gonna eat tempura? Yeah. Or sushi? Huh? You gonna eat sushi? No. Do you know mozzarella sticks? Mozzarella sticks. It's mozzarella cheese. No, mozzarella sticks. Mozzarella stick. Oh. It's like something over it and cheese in there. Inside. It's called mozzarella sticks. It looks very yummy for me. Can you show me some picture? Alia, mozzarella steak တဲ့ဟို mozzarella အသားပေါ့နော်အဲ့ဒါစားချင်တယ်တဲ့ကျွန်တော်မသိဘူးအဲ့ဒါဓပုံပြပါအောင်လေဓပုံပြခိုင်းမှာမလို့သူ Mozzarella sticks. Did you find it? Looks like this. ဒီကောင်လေ
What is this recipe? I don't know. Huh? အားလုံးမကျေးဇူးတင်ပါတယ်အခုဒီဗီဒီယိုအစားနဲ့ဆုံးထိကြည့်ပေးတယ်ပေါ့နော်နောက်ဗီဒီယိုမှာကြံတွေ့ကြမယ်နော်အားလုံးပဲ bye bye